ကဲဒီနေ့တော့လေဘတ်100လောက်ထဲနဲ့အုံနိုတာကိုပြင်ကိုလွယ်ကူကူနဲ့အိမ်မှာ microwave ရှိအောင်နဲ့လှုပ်ရှားလို့ရအောင်လို့နီလန်းလေးကိုညွှန်ပေးချင်ပါတယ်အဲ့တော့ဗီဒီယိုလေးကြည့်လိုက်အောင်နော်ပထမဦးဆုံးတာကူစီကိုအရင်ဆုံးကြိုရမှာဖြစ်ပါတယ်ဒါကြောင့်မို့လို့တာကူစီကြိုဖို့အတွက်ဆိုလို့ရှိရင်တော့ကိုကကြိုမဲ့အိုးတဲ့ကိုရေအရင်ဆုံးထည့်ပေးရပါမယ်ဒီနေရာမှာကျွန်တော်ကတော့ရေနွေးကိုပဲအသုံးပြုပါတယ်တချို့ကတော့ရေနွေးမရှိလို့ရှိရင်ဒါအိုးထဲမှာရေကိုပူလာတဲ့အထိတဲလို့လည်းရပါတယ်ရေနွေးပူလာပြီဆိုလို့ရှိရင်တော့အရင်ဆုံးတကြားလေးကိုအရင်ဆုံးထည့်ပေးလိုက်ပါတယ်ပြီးသွားရင်တော့တာကိုစီကတော့အခုတိုင်းတာရစံချိန်ခွက်နဲ့ဒါစံချိန်ခွက်2ခွက်ခွဲကိုထည့်ပြီးတော့တာကိုကြိုပေးမှာဖြစ်ပါတယ်ကျိုးတဲ့နေရာမှာတော့တာကိုစီလေးတွေဒါအစံမကြံခဲ့ပဲနဲ့ကြည်တဲ့အထိကြိုပေးရမယ်ပေါ့နော်အဲ့တော့မှတာကိုစီလေးတွေကိုပို့ပြီးတော့စားလို့ကောင်းပါပါတချို့တွေကတော့ဒီလိုနေထားရောက်ပြီဆိုလို့ရှိရင်တော့ပြန်ပြီးတော့ရေလေးနဲ့ဆေးချလိုက်တယ်ပေါ့နော်အဲ့တော့စီးတာတွေမကြိုက်လို့ဆိုပြီးတော့ဆေးချလိုက်ပါတယ်ကျွန်တော်ကတော့ဒီနေရာမှာထပ်ပြီးတော့မဆေးတော့ပါဘူးဒီတိုင်းပဲဆက်ပြီးတော့အုံနို့လေးကိုထည့်ပြီးတော့ထပ်ပြီးတော့ကြိုပေးပါတယ်ကဲပြီးသွားရင်တော့တာကူတွေကလည်းစီးပြီးတော့ညောင်စည်းချသလိုမျိုးအနေထားလေးဖြစ်သွားပြီပြီးတော့တာကူစီလေးတွေကလည်းလုံးဝကြီးသွားပြီဆိုလို့ရှိရင်တော့ခဏလေးအေးခံထားပေးရမှာဖြစ်ပါတယ်ကဲတာကူတွေခဏလေးအေးခံထားတော့မှအပေါ်တက်ကနေပြီးတော့တာကူပြင်လေးလှုပ်ဖို့အတွက်ဆိုလို့ရှိရင်တော့အရင်ဆုံးဂျုံကိုထည့်ပေးရပါမယ်ဂျုံ2စွန်းအသုံးပြုပါတယ်ပြီးသွားရင်တော့ပူတင်းပုံစံကြိုက်တယ်ဆိုလို့ရှိရင်တော့ကြက်ဥထဲပါတကယ်လို့ပူတင်းပုံစံကိုကမကြိုက်ဘူးအပေါ်ကြက်ဥကိုလုံးဝမစားချင်ဘူးဆိုလို့ရှိရင်တော့ကြက်ဥလုံးဝမထဲပါနဲ့ကြက်ဥကိုရှောင်ပေးပါပြီးသွားရင်တော့အရသာအနေနဲ့တကြားကိုထပ်ပြီးတော့အသုံးပြုပါတယ်တာကူတွေကတော့စံချိန်ခွက်နဲ့2ခွက်ခွဲအောင်ကြိုထားတာဖြစ်တဲ့အတွက်ကြောင့်မလို့အုံနို့ကိုတော့400 gram အသုံးပြုထားပါတယ်ကဲပြီးတော့ပြီဆိုလို့ရှိရင်တော့သမအောင်နှံ့အောင်မှွေပေးရမှာဖြစ်ပါတယ်တချို့တော့ဒီနေရာမှာရေကိုလေးကိုနည်းနည်းလေးထည့်ပြီးတော့အသုံးပြုရပါတော့ကျွန်တော်ကတော့ဒီနေရာမှာရေကိုလုံးဝအသုံးမပြုပါဘူးကဲအဲ့လိုမျိုးနှံ့သွားပြီဆိုလို့ရှိရင်တော့အိုးထဲမှာစပြီးတော့ဖြစ်တဲ့အထိကြိုပေးရမှာဖြစ်ပါတယ်အဲ့တော့အိုးပူလေးတွေကိုခုနကသမအောင်မွေထားတဲ့အုံနို့ရည်တွေကိုလောင်းထည့်ပြီးတော့ပြစ်နေအောင်ကြိုပေးရမှာဖြစ်ပါတယ်ဒီနေရာမှာကိုကမီးအေးအေးလေးကိုပဲအသုံးပြုပေးပါမီးအရန်ပူတယ်ဆိုလို့ရှိရင်တော့အရန်ကိုတူးသွားမှာဆိုလို့ပေါ့နော်ဒါကြောင့်မို့လို့ဒီနေရာမှာမီးအေးလေးကိုပဲအသုံးပြုပေးဖို့မှာချင်ပါတယ်ကဲအခုဆိုရင်တော့ပြစ်သွားတဲ့အနေထားကိုရောက်သွားပြီဆိုလို့ရှိရင်တော့ခဏလေးဘေးနားမှာချထားပေးပါပြီးသွားရင်တော့စပြီးတော့အုံနို့တာကိုပြင်လုပ်ဖို့အတွက် ready ပြင်တော့ပါမယ်ကဲအခုတော့အုံနို့တာကိုပြင်ဖို့အတွက်ဆိုလို့ရှိရင်အခုလိုမျိုးခွက်ထဲမှာအရင်ဆုံးတာကူလေးတွေကိုပထမတစ်ဆင့်အရင်ထည့်ပေးရပါတယ်တချို့ကတော့ဒီနေရာမှာဒီခွက်လေးတွေကိုစီတုပ်တယ်ပေါ့နော်ကျွန်တော်ကတော့ဒီခွက်ကိုစီမတုပ်ပဲနဲ့ဒီထိုင်အုံနို့တာကူပြင်လေးလုပ်ထားပါတယ်ကဲခွက်တွေအားလုံးကိုတာကူတွေအစီထည့်ပြီးသွားပြီဆိုလို့ရှိရင်တော့ဒီပေါ်ကနေပြီးတော့တာကူပြင်လေးတွေကိုအုပ်ဖို့အတွက်ဆိုလို့ရှိရင်ခုနကကြိုထားတဲ့အလွှာကိုအပေါ်ကနေထပ်ပြီးတော့အုပ်ပေးမှာဖြစ်ပါတယ်ကဲနောက်ဆုံး microwave နဲ့မိနစ်20လောက်ဖုတ်ပေးလိုက်မယ်ဆိုလို့ရှိရင်တော့အရန်ကိုစားကောင်းပြီးတော့အရသာရှိတဲ့အုံနို့တာကူပြင်လေးရရှိသွားပါပြီအဲ့တော့ကိုယ့်ရဲ့အုံနို့တာကူပြင်ကိုအချိုကြိုက်တယ်ဆိုရင်တကြားပို့ထည့်ပါအချိုမကြိုက်ဘူးဆိုလို့ရှိရင်တော့တကြား short ထည့်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်ကတကြားအချိုစဘယ်လိုထည့်ရမလဲဆိုတော့ဒီဗီဒီယိုထဲမှာလုံးဝမပြောသွားပါဘူးဒါကြောင့်မို့လို့ဘတ်100လောက်နဲ့အရသာရှိနဲ့ကိုယ့်အိမ်မှာအုံနို့တာကူပြင်လှုပ်ရှားလို့ရအောင်လို့ဒီဗီဒီယိုလေးကိုတင်ပေးလိုက်ခြင်းဖြစ်ပါတယ်နောက်ထပ်ကျွန်တော်ရဲ့ဗီဒီယိုတွေမှာလည်းအပြင်ကိုသွားစပြမှာလားဒါမှမဟုတ်ကိုယ်တိုင်ချက်ပြသွားမလားဆိုတော့ကိုတော့ဗီဒီယိုလေးတွေကိုဆက်ပြီးတော့စောင့်ကြည့်ပေးပါဦးခင်ဗျာအခုတော့အားလုံးပဲတဒါ